မင်္ဂလာပါကျွန်တော်အခုပြောမှာကတော့ဂျပန်နိုင်ငံကနေပြီးတော့ JIS ဖွဲ့စည်းကနေသတ်မှတ်ထားတဲ့ Numbering System အကြောင်းပေါ့နော်ဒီ JIS ဖွဲ့စည်းရသတ်မှတ်ထားတာကျွန်တော်တို့သူ့ရဲ့ထုတ်လုပ်တဲ့ electronic ပစ္စည်းတိုင်းမှာပေါ့နော်တပိုင်းလက်ကူပစ္စည်းသုံးပြထားတဲ့ပစ္စည်းတိုင်းမှာ S ဆိုတဲ့သင်္ကေတပါတယ်ဥပမာနော်ဒီမှာ 1S312 ပေါ့နော် 2SC458 ပေါ့နော်ဒီ JIS မှာကျတော့ကျွန်တော် EC ရလို့ကျွန်တော်တို့ဒီရဲ့ပစ္စည်းကိုဘာ material နဲ့ပြုလုပ်ထားတယ်ဆိုတော့ဖော်ပြမေးမထားဘူးဒီကောင်ကိုကျတော့ diode လား transistor ခွဲပေးတယ်ပြီးတော့အမျိုးအစားနဲ့ function ကိုခွဲပေးတယ်သူကပထမဆုံးကဏ္ဍကကျွန်တော်တို့သူက diode လား transistor လောက်ခွဲပေးတယ်ဒုတိယအခရာကျတော့ semiconductor ကိုစားပြုရပေါ့နော်အဲ့ဒီမှာတတိယနေရာမှာအင်္ဂလိပ်အခရာကကျွန်တော်တို့အမျိုးအစားနဲ့လုံဆောင်ချက်ကိုဖော်ပြပေးထားရပေါ့နော်ဒါကတော့ကျွန်တော်တို့ diode ဒီမှာကျတော့တတိယအင်္ဂလိပ်အခရာပါခြင်းမပါမယ်မပါခြင်းမပါဘူးပေါ့နော်နောက်ကသင်္ချာကဏ္ဍနေရာတော့ serial number ပေါ့နော်ကိုယ်ပိုင်နံပါတ်ပေါ့နော်ဒီမှာဥပမာဆိုရင် 1S312 1ဆိုရင်သူက diode လို့သတ်မှတ်ထားတာဒါဆို diode လို့သိသွားပြီ S ဆိုတာ semiconductor ဒါသူ့ရဲ့နံပါတ်နောက်တစ်ခုက 2SC458 2ဆိုတာ transistor လို့သူကသတ်မှတ်ထားတယ်2နဲ့3ကို transistor လို့သူကသတ်မှတ်ထားရပါတော့S ကတော့ semiconductor ကိုစားပြုတယ် S ကပစ္စည်းတိုင်းမှာပါမယ် C ကကျတော့သူက trial function လို့ပြောထားရတယ်ကျွန်တော်တို့ဒါတက်တဲ့အခရာပေါ့နော် C ကိုသွားကြည့်မယ်ကျွန်တော်ဒီမှာ C NPN high frequency HS transistor ဒီ45ကတော့ serial number ပေါ့နော်ဒါဆိုရင်ကျွန်တော်တို့ပထမသင်္ချာကဏ္ဍကို JIS အဖွဲ့အစည်းကအမှဒုတိယအခရာနဲ့တွဲပြီးတော့ဖော်ပြရပါတော့ component semiconductor 1S ဆိုရင်ကျွန်တော် diode လို့သတ်မှတ်မယ်သူရဲ့ဒီ component body ပေါ်မှာ 1S လို့ပါခဲ့တာ diode 2S လို့ပါခဲ့ရင် transistor ပေါ့နော် transistor ကိုမှသူကBJT နဲ့ FET ပေါ့နော် bipolar junction transistor နဲ့ FET transistor ပေါ့နော်ဒီနှမျိုးပေါ့နော် 3S ဆိုတာလည်း transistor ပဲဒါပေမဲ့သူက dual gate FET transistor ပေါ့နော်ဒါကတော့ပထမဆုံးကဏ္ဍပေါ့နော်အင်္ဂလိပ်ဒုတိယအင်္ဂလိပ်အခရာနဲ့တွဲပြီးဖော်ပြရပါတော့ဒီမှာတတိယအင်္ဂလိပ်အခရာပေါ့နော်တတိယအင်္ဂလိပ်အခရာကိုကျွန်တော်သူကသတ်မှတ်ပေးထားတယ် A ဆိုရင်ကျွန်တော်တို့ဒါတော့အရင်ဆုံး transistor အုပ်စုပြောလိုက်မယ်နော်ကျွန်တော် A ဆိုရင် PNP high frequency HS transistor B ဆိုရင် PNP audio frequency AF transistor C ဆိုရင် NPN high frequency HS transistor D ဆိုရင် NPN audio frequency transistor J ဆိုရင် P channel FET K ဆိုရင် N channel FET H ဆိုရင် N junction transistor UJT ပေါ့နော်ဒါတော့ဒီရဲ့တတိယအင်္ဂလိပ်အခရာရဲ့အမျိုးအစားနဲ့လုံဆောင်ချက်ကိုဖော်ပြပေးထားတာပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ A နဲ့ B ဆိုရင်ဒါသိကြတယ်ကျွန်တော်တို့ဒါ PNP transistor တွေပေါ့နော် C နဲ့ D ဆိုရင် NPN transistor ပေါ့နော်ဒီလိုခွဲလို့ရတယ် J ဆိုရင် P channel K ဆိုရင် N channel ပေါ့နော်နောက်တစ်ခု diode တွေအတွက်အဲ့တက်တဲ့အင်္ဂလိပ်အခါ F ဆိုရင်ကျွန်တော်တို့က transistor SCR ပေါ့နော် M ဆိုရင် triad Q ဆိုရင် LED R ဆိုရင် rectifier S ဆိုရင် signal diode T ဆိုရင် validation diode V ဆိုရင် vertical diode Z ဆိုရင် zener diode ဒါတတိယအင်္ဂလိပ်အခါအမျိုးအစားနဲ့လုံဆောင်ချက်တွေပေါ့နော်ဒီ diode မှာကျွန်တော်တို့လုံဆောင်ချက်ဖော်ပြပေးထားဘူးဒီဘာ diode အမျိုးအစားလဲဆိုတော့ဖော်ပြပေးထားတယ် transistor မှာကျတော့ကျွန်တော်တို့သူ့ရဲ့အမျိုးအစားနဲ့လုံဆောင်ချက်ကိုလည်းဖော်ပြပေးထားရပေါ့နော်ဒါဆိုရင်ကျွန်တော်တို့ JIS ပေါ့နော်ဖွဲ့စည်းရဂျပန်နိုင်ငံရဲ့ JIS ဖွဲ့စည်းရသတ်မှတ်ထားတာပထမဆုံးကဏ္ဍကကျွန်တော်တို့component ကိုရည်ညွှန်းတယ်ပေါ့နော် diode လား transistor လားပေါ့နော်ဒုတိယအင်္ဂလိပ်အခရာကျတော့ပစ္စည်းတိုင်းမှာပါတဲ့ S ဆိုတာ semiconductor ကိုစားပြုတယ်နောက်ပြီးတော့တတိယအင်္ဂလိပ်အခရာကျွန်တော်လုံဆောင်ချက်နဲ့အမျိုးအစားကိုဖော်ပြရပေါ့နော်နောက်ဆုံးတေချာကဏ္ဍကတော့ serial number ကိုဖော်ပြရပေါ့နော်ဒီမှာသူ့မှာတော့ဘာ semiconductor ကိုဘာ material နဲ့ပြုလုပ်ထားလဲဆိုတော့ဖော်ပြပေးမထားဘူးပေါ့နော်ဒါဆိုရင်JIS numbering system ကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်